ရှမာတေဥဧဝံဂေလိကျမ်းအခန်းကြီး၁၆အခန်းငယ်၄မှာယေရှုဖျားရှင်ကအစာဦး၌လူကိုဖန်ဆင်းသောအရှင်သည်ယောက်ျားနှင့်မိန်းမအဖြစ်ဖန်ဆင်းတော်မူ၏လို့မိန့်တော်မူပါသည်။ဖန်ဆင်းရှင်ကလူယောက်ျားနှင့်လူမိန်းမကိုဖန်ဆင်းတော်။တရိษံများကိုဖန်ဆင်းသလိုတရိษံအဖိုများတရိษံအမများဆိုပြီးဖန်ဆင်းတာမဟုတ်ဘူး။လူယောက်ျားတဦးလူမိန်းမတဦးကိုဖန်ဆင်းတာဖြစ်တယ်သူတို့နှစ်ဦးဟာတဦးအတွက်တဦးရှိနေဖို့ဖန်ဆင်းတာတခြားသူအတွက်မဟုတ်သလိုအဲ့ဒီအချိန်ကတခြားသူလည်းမရှိဘူးဖန်ဆင်းခြင်းသည်လက်ထက်ထိမ်းများခြင်းရဲ့အခြေခံအရင်အမြစ်ဖြစ်ပါတယ်ခင်မွန်းတဲ့တဦးသည်ဇနီးတဲ့တဦးအတွက်သာဖြစ်တယ်ဇနီးတဲ့တဦးသည်လည်းခင်ပွန်းတဲ့တဦးအတွက်သာဖြစ်ပါတယ်တခြားဘယ်သူအတွက်မှမဟုတ်အခြားဘယ်သူမှမရှိပဲအာဒမ်နဲ့အေဝါသာရှိခဲ့တယ်လူယောက်ျားနဲ့လူမိန်းမတို့ကိုဝိညာဉ်တော်နဲ့ဆိုင်သောသက်ရှိလူသားအဖြစ်ပို၍မြင့်မြတ်သောရည်ရွယ်ချက်နဲ့ဖန်ဆင်းခဲ့တာဖြစ်ပါတယ်ဖန်ဆင်းခြင်း၌လူသားနှစ်ဦးတို့ဟာသူတို့နဲ့ကိုက်ညီတဲ့သူတခြားမတွေ့ရှိပဲသူတို့အတွက်ထားရှိတဲ့ရည်ရွယ်ချက်အတိုင်းဖျားသခင်၌ပေါင်းဖက်ဝေမျှကြတာဖြစ်တယ်။ဒီအခါမှာသူတို့နှစ်ဦးဟာတဦးဒီဖြစ်သွားတယ်။ဖျားသခင်ပေါင်းဖက်ပေးထားတာလူသည်မခွဲခွာစေနှင့်လို့ယေရှုဖျားရှင်မိန့်တော်မူပါတယ်။ဒီတို့အလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။